အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။အခုဒါဒီကနေ့ကကျွန်တော်တင်ဆက်ပေးချင်တာက Cristiano Ronaldo အကြောင်းပါ။ Ronaldo ဟာ COVID ဖြစ်လို့ Juventus ရဲ့ပွဲစဉ်၄ပွဲကိုလွှဲချိုထားတယ်။သူဖြင့် Andre Pirlo တို့ဆက်တက်မှာ Ronaldo မပါတဲ့အခါမှာလုံးဝ struggle ဖြစ်နေတာ။ရာသီအစပွဲစဉ်၅ပွဲအပြီးမှာသူတို့အနေနဲ့ကိုးမှန်ပဲရထားတယ်။ပိုဆိုတာကဇက်တိုက်တီပွဲတွေကျနေတဲ့အချိန်မဟာပြိုင်ဘက်ဘယ်လိုပြောမလဲ Ronaldo ရဲ့မဟာပြိုင်ဘက် Messi ကိုသူတို့ရဲ့ touring queen မှာရှုံးလိုက်တဲ့အထိဖြစ်ပြီးတော့ဆိုးဝါးဆိုတာဖြစ်နေတယ်။ club ဘက်က Pirlo ကို Ronaldo ပြန်လာနိုင်တဲ့အတွက်ကြောင့်သူ့ဘော်ကိုလုံညီမှုယုံကြည်မှုအပြည့်ပေးထားတယ်လို့ပြောထားတယ်။တကယ်လဲ Ronaldo ဟာသူ့ပြန်လာတဲ့အတိုင်းဘာကြောင့်အကောင်းဆုံးဘောသမားတစ်ယောက်အဖြစ်အမြဲရှိနေလဲဆိုတာကိုသူပြသခဲ့တာပါ။ဆိုတော့ဟိုတနေ့က Juventus က Spezia နဲ့ Spezia နဲ့ကစားခဲ့တဲ့ပွဲပေါ့ဗျာ။အဲ့ပွဲမှာ Ronaldo အနေနဲ့ဘယ်လိုပြောမလဲအဲ့ပွဲမှာ Ronaldo ဟာအကောင်းကောင်းခြေစွမ်းပြခဲ့တဲ့ Spezia နဲ့ကစားခဲ့တဲ့ပွဲမှာဆိုတော့ပြောချင်တာက Ronaldo ဟာအတိုင်းအတာတစ်ခုတည်းခြေစွမ်းပြခဲ့ဂိုးသွင်းနိုင်ခဲ့တယ်အဲ့ပွဲမှာသူပါဝင်ကစားခွင့်ရတဲ့အချိန်ကဒုတိယပိုင်း56မိနစ်မှာဝင်လာတာပထမပိုင်းကတိုက်စစ်ပိုင်းမှာ Paulo Dybala ရဲ့တစ်ဖက်ကမိုရာတာရိုနဲ့တိုက်စစ်အတွဲထွက်ခဲ့တယ်။ Juventus နေနဲ့ပထမပွဲမှာအဲ့ပွဲမှာကလေးကသူတို့ကတကိုးစီသေးကြနေပြီးတော့ struggle ဖြစ်နေတယ်။ဆိုတော့ away from home မှာ Juventus တွေ pressure တွေဖြစ်နေတဲ့ချိန်ဒီ COVID ကြောင့်မကစားနိုင်တဲ့သူ့ကိုပထမဆုံးအချိန်ဖြစ်ပြန်လဲထုတ်သုံးပေးတဲ့အချိန်မှာ Ronaldo ဟာသူ့ရဲ့ခြေစွမ်းတိုင်းခြေစွမ်းပြခဲ့တာပါ။ Cristiano Ronaldo ဟာသူရဲ့35နှစ်အရွယ်ရှိတာတော့မှအကောင်းဆုံးခြေစွမ်းကိုပြသနေတယ်။၄ပွဲထိထိ Juventus ပွဲကိုလွှဲချိုထားသလိုပေါ်တူဂီရဲ့ပွဲစဉ်တစ်ပွဲကိုလည်းလွှဲချိုထားတယ်။သူ့အနေနဲ့၅ပွဲမကန်ရတဲ့အချိန်မှာတော့နေမှာ 100% ကြံ့ခိုင်မှုပြိုးဝမှုကိုလုပ်တဲ့အတွက်ကြောင့်ပြန်ပါခွင့်ရတဲ့အချိန်မှာပဲချက်ချင်းကိုဂိုးသွင်းနိုင်တယ်။ပြောချင်တာကတာမန်ကစားမဆိုရင် COVID ဖြစ်ပြီးချင်းနောက်ပွဲမှာပြန်ပါဖို့ဆိုတော့ရှားတယ်။ဒါပေမဲ့သူကိုယ်တိုင်သူ့ရဲ့ 100%ဒါပေမဲ့ကြံ့ခိုင်မှုကိုအကောင်းဆုံးပြင်ဆင်ထားပြီးတော့မှတစ်ဖက်မှာ AC Milan မှာဆိုရင် Zlatan Ibrahimovic ဆိုရင်38နှစ်ရှိတဲ့ကစားမကြီးလဲ39နှစ်ပြည့်တော့မယ်သူလည်းဒီတိုင်းပဲ Ronaldo လည်းဒီတိုင်းပဲ Ronaldo ကပြန်ပါလာပြီးအချိန်မှာအကောင်းဆုံးခြေစွမ်းပြတယ်56မိနစ်မှာ Dybala နေရာမှာအစားထိုးဝင်ရောက်တယ် Paulo Dybala ကအမှန်တမ်းပြောရင် struggle ဖြစ်နေတဲ့တိုက်စစ်ပိုင်းမှာ Ronaldo ဝင်လာပြီးတဲ့အချိန်3မိနစ်ကြာမှာ Cristiano Ronaldo ကတကူးသွင်းလိုက်တယ်ဒါဟာသူ့ရဲ့ on the mark ကိုဒီနေ့ရသေးမှသူက3ဂိုးသွင်းပေးထားတဲ့အချိန်မှာနောက်ထပ်တစ်ဂိုးရတယ်။နောက်86မိနစ်မှာနောက်ထပ် penalty ပေါ်ဒါပန်နဲ့ခါလတ်လတ်လေးသွင်းသွားတဲ့အတွက်ကြောင့် Ronaldo ကပြန်ကစားတဲ့ပွဲမှာပဲ2ဂိုးသွင်းတယ်။သူဟာဒီ35နှစ်ရှိပေမဲ့ကစားမတဲ့တန်းတစ်ယောက်အမြင့်ဆုံးအောင်မြင်မှုတွေရရှိထားတဲ့သူအတွက်ကမ္ဘာဘောလုံးလောကမှာ official သွင်းဂိုးအများဆုံးသွင်းနိုင်ဖို့အတွက်သူ14ဂိုးပဲလိုထော့တယ်။ဒါဟာ Cristiano Ronaldo ရဲ့ effect ပဲ Juventus နေနဲ့ Paulo Dybala နဲ့ Morata နဲ့တိုက်စစ်အတွဲကနေသူတို့ struggle ဖြစ်နေတဲ့အချိန်တကိုးစီတည်ကြတဲ့အသင်းကို Ronaldo ဝင်ပြီးတဲ့အချိန်မှာ၄ဂိုးတကိုးနဲ့ပွဲအဖြစ်နေပြောင်းသွားတယ်။သူ့အတွက်တော့2020ခုနှစ်အတွင်းမှာပဲ Ronaldo သွင်းနိုင်ခဲ့တာကပွဲပေါင်း30တပွဲမှာ32ဂိုးမြောက်သွင်းတာတပွဲပြန်မြတကိုးသွင်းခဲ့တယ်လို့ဖြစ်တယ်ဗျ။ဆိုတော့ Ronaldo ဟာအခုလောလောဆယ်မှာဒီ COVID ကြောင့်အားမလို့အားမရနဲ့၃ချိန် positive ဖြစ်တယ်ဗျာ။အောက်တိုဘာ17ရက်နေ့မှာ COVID စဖြစ်လို့ isolate လုပ်တဲ့အချိန်ကနေလက်ရှိအချိန်ထိသူ၃ချိန်ဗျာ။၃ချိန်လုံးကိုသူ positive ဖြစ်ပြီးတဲ့အချိန်မှာမဟာပြိုင်ဘက် Messi နဲ့ပွဲကိုသူလွဲချော်ခဲ့တဲ့ပေါ်သူအားမလို့အားမရဖြစ်နေတယ်။ Messi နဲ့ပွဲလွဲပြီးတိတ်မကြတဲ့အခါမှာ negative ထွက်လာခဲ့တယ်။ထွက်လာပြီးတဲ့အချိန်မှာပဲ Juventus ကပထမဆုံးပွဲမှာချန်ပီယံလိမှာကျွန်တော်တို့တွက်ထားတာကသူ့ကိုချန်ပီယံလိမှာ3လောက်တယ်လို့တွက်ထားပေမဲ့ Juventus တွေနဲ့သူတို့ရဲ့လက်နက်ကြီးကိုထုတ်သုံးလိုက်တဲ့အချိန်မှာနောက်ဆုံးမှာ 4-1 ဖြစ်သွားတယ်။မိနစ်20အတွင်းမှာဒီသူ့ပါဝင်ကစားခဲ့တဲ့မိနစ်20အတွင်းမှာပဲသူ3ဂိုးသွင်းသွားပြီးတော့2ဂိုးသွင်းသွားတယ်။လှလှပပခြေစွမ်းပြခဲ့သူအကောင်းဆုံးကစားမတစ်ယောက်ဖြစ်ရှိသေးပါ။ဆိုတော့ Andre Pirlo ကိုဘာကြောင့် Juventus ဘုတ်ဖွဲ့ကထောက်ကန်ထားစေဖြစ်လဲဆိုတာကတော့ရှင်းပါတယ် Ronaldo လိုကစားမမျိုးရှိလို့ပါလက်ရှိနေထားရ Juventus နေနဲ့အသွင်သစ်နဲ့ကစားပုံသစ်နဲ့ပြောင်းလဲနေတဲ့အချိန်မှာ Ronaldo လိုကစားမမျိုးရှိနေတာဟာသူတို့အတွက်အကောင်းဆုံးပုံစံမှာရှိနေအောင်ပါဒီနေ့ရာသီမှာ CDA မှာအခု6ပွဲမှာသူတို့12မှတ်ပဲရထားတယ်အဓိကပြိုင်ပွဲ AC Milan က6ပွဲမှာ16မှတ်ဆိုတော့4မှတ်ဖြတ်ထားခံရပေမဲ့သူတို့ရဲ့အောင်ပွဲတွေကဆက်လာအောင်ပါတနေ့ကိုသွင်းကို30 40 50အထက်သွင်းနေတဲ့ကစားမတစ်ယောက်ရှိကနေ Juventus ကအများကြီးမျှော်လင့်နိုင်မှာ35နှစ်ရွယ်ရှိပေမဲ့အသက်20ကျော်ကစားမတွေလိုကစားနိုင်စေကိုယ်သွင်းတေချာတဲ့အပိုင်းမှာလူများထက်ပိုပြီးတေချာတေချာသလိုပနတီရရင်လည်းဘယ်တော့ခါမှလှည့်မကြည့်ရအောင်တေချာလုံးနဲ့ Cristiano Ronaldo က off the mark မှာပဲနောက်ထပ်တစ်ခုသွင်းလိုက်ပါတယ် COVID အလွန် Ronaldo ရဲ့နောက်ထပ် performance COVID ဖြစ် positive ဖြစ်သည့်တိုင်အောင် same Ronaldo same score ရှိကိုတွေ့ရတဲ့အတွက် Juventus ပြည်သက်တွေရော Ronaldo ပြည်သက်တွေရောဖျားရီများနေတဲ့ Andre Pirlo တို့အတွက်
တေးပွဲတွေရှုံးပွဲတွေကြားကနေရုံထွက်နိုင်ခဲ့တာပါဆိုတော့ဘလုံးချစ်ပြိတက်တွေကရောခရစ်စတီယာနိုရိုနယ်ဒိုရဲ့ပေါ်ဖော်မန့်ကိုဘယ်လိုမြင်လဲပေါ်လိုဒီဘာလာရဲ့ဒီခြေစွမ်းနဲ့ဂျူဗန်တက်စ်ရဲ့တိုက်စီအတွဲကအနာဂတ်မှာဘလူပုံစံနဲ့ပွဲထွက်လာမယ်လို့မြင်ကြလဲနောက်တစ်ခုကရော်နယ်ဒိုပါတဲ့ဂျူဗန်တက်စ်ကဒီနေ့ရသည်မှာအမှန်တိုင်းပြောရင်စီးရီးယားမှာအတိုင်းအတာတစ်ခုထိခက်ခဲနိုင်ဖို့ရှိပေမဲ့ပြိုင်ဘက်တွေကအခုနာပိုလီတို့အေစီမီလန်တို့အင်တာမီလန်တို့တစ်ဖက်ကအတ်လန်တာတို့လိုအသင်းတွေရိုမာလာဇီယိုလည်းကြံသေးတယ်ဒီလိုအသင်းတွေကြောင့်ဒီနေ့ရသည်မှာပိုအကျိတ်နဲ့ရှိနိုင်ပေမဲ့ရော်နယ်ဒိုရှိနေသေးတာဟာပြိုင်ဘက်တွေတဲ့ခေါင်းတလုံးတာနေစေပါချန်ပီယံလိပြိုင်ပွဲမှာလည်းဘလူအခြေအနေရှိနိုင်မလဲရော်နယ်ဒိုကိုခေါ်လိုက်တဲ့ဂျူဗန်တက်စ်ကဘယ်လိုပြောမလဲသူရဲ့ twin goal တွေကနေနောက်ထပ်ဘလောက်ထိအောင်မြင်မှုတွေရရှိအောင်မလဲဘလို့တူဦးချင်းစုတွေနဲ့2020-21ရာသီကိုဖြတ်တန်းအောင်မလဲဆိုတာကိုစက်ပြီးစောင့်ကြည့်ရမှာပါကိုဗစ်ဖြစ်ပေမဲ့ twin goal တွေနဲ့ပြန်လာနေတဲ့ Cristiano Ronaldo ကတော့နောက်ထပ်ဘလုံးလောကရဲ့အကောင်းဆုံးမှတ်တမ်းတွေကိုစက်ပြီးပိုင်ဆိုင်ထားစေဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာ Cristiano Ronaldo နဲ့သူ့ရဲ့ comeback ကနေ twin goal တွေအကြောင်းကိုတင်ဆက်ပေးတာပါပရိသတ်တွေလည်းကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျာ